မင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့အင်္ဂလန်ပရီးမီးယားလိရဲ့ရာသီပိတ်နောက်ဆုံးပွဲစဉ်တွေကိုတော့ဗြိတိန်နိုင်ငံအတွင်းမှာဒေသစံတော်ချိန်ညနေ4 နာရီမှာကံမဲလို့အတည်ပြုကြေညာခဲ့ပြီးဖြစ်ပါတယ်မြန်မာစံတော်ချိန်ည9 နာရီခွဲမှာကံမဲအဲ့ဒီပွဲစဉ်တွေအားလုံးကိုတော့ဗြိတိန်ရဲ့နာမည်ကျော်ရုပ်သံ BT Sport Sky Sport နဲ့ BBC တို့ကပြသသွားမယ်လို့ဆိုတာပါရာသီပိတ်ပွဲစဉ်38ကိုတော့ဇူလိုင်26ရက်နေ့မှာကံမှာဖြစ်ပြီးပုံမှန်တိုင်းကျင်းပနေတဲ့ညနေ3 နာရီကနေ4 နာရီကိုနောက်ကျကျင်းပဖို့ပရီးမီးယားလိကစီစဉ်ခဲ့တာပါလာမယ့်ဇူလိုင်22ရက်နေ့မှာတော့ချန်ပီယံဖြစ်လာတဲ့လီဗာပူးကချယ်ဆီနဲ့အန်ဖီကွင်းမှာကန်သွားမှာဖြစ်ပြီးအဲ့ဒီပွဲမှာတော့သူတို့အနေနဲ့နှစ်30အတွင်းပထမဆုံးရတဲ့အင်္ဂလန်ပရီးမီးယားလိစူဖလားကြီးကိုကင်မြောက်ခွင့်ရရှိမှာလည်းဖြစ်ပါတယ်ဘာဆိုနာအသင်းရဲ့ဥက္ကဋ္ဌဟောင်းရိုဆယ်ကတော့သူ့အနေနဲ့လက်ရှိကလပ်ကနေမာကိုမဖြစ်မနေပြန်လဲခေါ်ယူသင့်တယ်လို့ဆိုလိုက်ပါတယ်နေမာဟာဘာဆိုနာကိုပြောင်းလဲနိုင်စေသူဖြစ်သလိုမာစီနဲ့အတူအောင်မြင်မှုတွေကိုထပ်ပြီးစွမ်းဆောင်နိုင်စွမ်းရှိတယ်လို့ချီးကျူးခဲ့တာပါနေမာကိုတော့ကျွန်တော်အနေနဲ့ကလပ်သင်းကပြန်လဲခေါ်ယူသင့်တယ်လို့တိုက်တွန်းခဲ့သလိုအန်ထရန်ဂရစ်မန်နေရာမှာအစားထိုးသင့်တယ်လို့လည်းရိုဆယ်ကဆိုခဲ့တာပါရီယယ်မဒရစ်ရဲ့တိုက်စစ်မှုကယ်ရင်ဘန်ဇီမာကတော့လက်ဝဲစဉ်အသင်းပေါ်ဟောင်းဘာဘွိုင်းနိုင်နဲ့ဖြစ်ပွားခဲ့တဲ့ဖြစ်ရကြောင်းတရားရုံးမှာထပ်ပြီးအမှုရင်ဆိုင်ရအောင်မှာဖြစ်ပါတယ်အသက်32နှစ်အရွယ်ရှိတဲ့ပြင်သစ်လက်ဝဲစဉ်တိုက်စစ်မှုဟောင်းဘန်ဇီမာဟာ2015ခုနှစ်တုန်းကပြင်သစ်လက်ဝဲစဉ်အသင်းပေါ်ဘာဘွိုင်းနာကိုဟိုတယ်တစ်ခုမှာဘလက်မေးထောင်ပန်းတဲ့ကိစ္စမှာအဓိကပါဝင်ပတ်သက်ခဲ့တာဖြစ်လို့ပြင်သစ်လက်ဝဲစဉ်အသင်းမှာရွေးချယ်မခံရတာလက်ရှိချိန်ထိပါပြင်သစ်နိုင်ငံကတရားရုံးကလည်းအဲ့ဒီမှုကိုထပ်မံစစ်ဆေးသွားဖို့ရှိနေတာကြောင့်ဘန်ဇီမာအနေနဲ့ထပ်မံရှင်းရအောင်မှာဖြစ်ပါတယ်လာလီဂါထိပ်သီးကလပ်အက်တလက်တီကိုမက်ဒရစ်ကလည်းနျူကာဆယ်ရဲ့ကွင်းလက်ကစားမမီဂွဲအယ်မီရီကိုခေါ်ယူဖို့ကြိုးပမ်းနေပြီဖြစ်ပါတယ်ပါရဂွေးလက်ဝဲစဉ်ကွင်းလက်ကစားမကတော့ဒီနေ့ရာသီနျူကာဆယ်မှာခြေစွမ်းပြကစားနေသူဖြစ်ပြီးပါရဂွေးရဲ့နာမည်ကျော်မီဒီယာ ABC ရဲ့ဖော်ပြချက်အရ26နှစ်အရွယ်ရှိတဲ့သူတို့ရဲ့ကွင်းလက်ကစားမကိုအက်တလက်တီကိုမက်ဒရစ်ကခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုတာပါလက်ရှိမှာတော့ကာလာပေါချေယူရိုသန်း20လောက်ရှိတဲ့သူကိုအက်တလက်တီကိုမက်ဒရစ်ဘက်ကကြိုးပမ်းနေလို့ကစားမကိုယ်တိုင်ကလည်းနျူကာဆယ်ထက်မြင့်တဲ့ထိပ်သီးအသင်းတစ်သင်းကိုပြောင်းရွှေ့ပွဲရှိတယ်လို့ဆိုတာပါအမီရွန်ကတော့ဒီနေ့ရာသီအတွင်းနျူကာဆယ်အတွက်ပြိုင်ပွဲရဲ့38ပွဲမှာ9ဂိုးသွင်းထားပြီး2ဂိုးဖန်တီးပေးထားသူလည်းဖြစ်ပါတယ်ဂျူဗန်တက်စ်ရဲ့နီးပြမိုရီစီယိုဆာရီကတော့တိုက်စစ်မှုဂွန်ဇာလိုဟီဂွဲရဲ့နေရာမှာအစားထိုးဖို့ရိုမာရဲ့အက်ဒင်ဂျာဂိုကိုခေါ်ယူခြင်းနေတယ်လို့ဆိုပါတယ်ဆာရီဟာဟီဂွဲရင်ကိုရောင်းချဖို့ကြိုးစားနေပြီးသူ့ရဲ့အသင်းမှာအထောင်တိုက်စစ်မှုအဖြစ်ကစားနိုင်တဲ့ဂျာဂိုကိုစိတ်ဝင်စားနေတာပါဂျူဗန်တက်စ်ကိုတိုင်ကအက်ဒင်ဂျာဂိုကိုရိုမာကနေအရာခေါ်ယူနိုင်ဖို့ပေါင်10 သန်းလောက်ထိ300ပွဲရှိနေတာပါလီဗာပူးသင်းရဲ့နာမည်ကျော်တိုက်စစ်မှုဟောင်းမီလန်ဘာရိုစ်ကတော့ကစားမပွားကနေအပီးတိုင်အနားယူသွားခဲ့ပြီဖြစ်ပါတယ်2005ခုနှစ်မှာလီဗာပူးအတွက်ချန်ပီယံလိဖလားရယူရမှာအဓိကကစားမအဖြစ်ပါဝင်ခဲ့သလိုယူရို2004ပြိုင်ပွဲရဲ့ချက်အသင်းမှာခြေစွမ်းပြခဲ့ပြီးပြိုင်ပွဲရဲ့ဂိုးအများဆုံးသွင်းသူဖြစ်စွမ်းဆောင်ပေးခဲ့သူလည်းဖြစ်ပါတယ်38နှစ်အရွယ်ရှိတဲ့မီလန်ဘာရိုစ်ကတော့2012ခုနှစ်မှာချက်လက်ရွေးစင်အသင်းကနေအနားယူခဲ့ပြီးနောက်ဝေးရဲ့နိုင်ငံကအော်စတာဗာအသင်းမှာကစားရင်းက2020ခုနှစ်မှာကစားမပွားအပီးတိုင်အနားယူသွားခဲ့တာလည်းဖြစ်ပါတယ်အာဆနယ်သင်းကလည်းအက်တလက်တီကိုမက်ဒရစ်ရဲ့ကွင်းလက်ကစားမသောမတ်ပါဒေးကိုတော့သူ့ရဲ့လောက်ခလာစာ3ဆအထိတိုးပြီးကမ်းလှမ်းမှုတွေပြုလုပ်ခဲ့သလိုအဲ့ဒီပြောင်းရွှေ့ကိုအရှိန်ဟုန်မြင့်ကြိုးပမ်းနေတာလည်းဖြစ်ပါတယ်29နှစ်အရွယ်ရှိတဲ့ဂါနာလက်ရွေးစင်ကွင်းလက်ကစားမကရော်ဂျေစာချုပ်ပေါင်45 သန်းထိရှိသူဖြစ်ပြီးအာဆနယ်ကိုရောက်ဖို့နီးစပ်နေသလိုနှစ်ဖက်အသင်းကြားကနောက်ဆုံးအဆင့်ဆွေးနွေးမှုတွေပြုလုပ်နေတယ်လို့ဆိုတာပါအာဆနယ်သင်းကတော့ရာသီမကုန်ခင်မှာတင်သောမတ်ပါဒေးရဲ့အပြောင်းရွှေ့ကိုကြေညာနိုင်ဖို့ကြိုးပမ်းနေသလိုတပတ်လောက်ခပေါင်3,900,000ထိလစာတိုးပေးသွားမှာဖြစ်ပါတယ်အာဆနယ်ဟာဗီလာရီယယ်ကနေထွက်ခွာတော့မဲ့ကွင်းလက်ကစားမဆန်တီကဇိုလာကိုနီးပြအဖွဲ့ဝင်ထဲမှာထည့်ဖို့ကြိုးပမ်းနေပြီဖြစ်ပါတယ်36နှစ်အရွယ်ရှိတဲ့စပိန်ကွင်းလက်ကစားမကတော့ရာသီကုန်မှာဗီလာရီယယ်ကနေလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာတော့မှာဖြစ်ပြီးတူရကီထိပ်သီးကလပ်ဘတ်ရှစ်တဲ့အသင်းကလည်းခေါ်ယူဖို့ကြိုးပမ်းနေတာပါအာဆနယ်ရဲ့နီးပြမီကယ်အာတီတာကတော့သူ့ရဲ့ကလပ်ဖော်ဟောင်းကာဆိုလာကိုအမ်ရိတ်ကိုပြန်လဲခေါ်ယူပြီးနီးပြအဖွဲ့ဝင်ထဲမှာထည့်သွင်းခြင်းနေတာလည်းဖြစ်ပါတယ်မန်ချက်စတာစီးတီးသင်းကတော့ဘာဆိုနာကနေခေါ်ယူဖို့စိတ်ဝင်စားနေတဲ့သူတို့ရဲ့နောက်ခံလူအဲရစ်ဂါစီယာကို9နှစ်သက်တမ်းတိုးဖို့လှုံ့ဆော်နေပြီဖြစ်ပါတယ်စပိန်လူငယ်ကစားမကတော့ဒီနေ့ရာသီမှာနီးပြဖတ်ဂွာဒီယိုလာရဲ့အဓိကနောက်ခံလူဖြစ်လာပွဲရှိလို့သူ့ရဲ့လောက်ခလစာကိုလည်းပေါင်4000ထိတိုးပေးဖို့ရှိနေတာပါလက်ရှိချိန်မှာတော့ဘာဆိုနာသင်းကစာချုပ်12လသာကျန်တော့တဲ့သူ့ကိုခေါ်ယူဖို့ကြိုးပမ်းမှုတွေပြုလုပ်နေပေမဲ့မန်ချက်စတာစီးတီးကသူ့ရဲ့လောက်ခလစာ3ဆနဲ့ကန်လန်ထားလို့9နှစ်စာချုပ်ချုပ်ဆိုနိုင်ဖို့နီးစပ်နေပြီလို့ဗြိတိန်မီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်
မန်ချက်စတာစီးတီးသင်းရဲ့နောက်ခံလူဂျွန်စတုန်းကတော့နီးပြဖတ်ဂွာဒီယိုလာရဲ့အနာဂတ်ရှင်းထဲမှာပါဝင်တာမရှိတာကြောင့်သင်းကနေထွက်ခွာသွားရတော့မှာဖြစ်ပါတယ်26နှစ်အရွယ်ရှိတဲ့အင်္ဂလန်နောက်ခံလူကတော့အေဗာတန်အသင်းကိုပြန်ဖို့သတင်းတွေထွက်နေသလိုမန်စီးတီးကလည်းအေဗာတန်ရဲ့လူငယ်နောက်ခံလူမေဆန်ဟိုးဂင်းနဲ့လဲဖို့ကြိုးပမ်းနေတယ်လို့ဆိုတာပါစတုန်းကတော့အေဗာတန်အသင်းမှာ2016ခုနှစ်ထိကစားခဲ့ပြီးခြေစွမ်းပြခဲ့ပြီးမှမန်ချက်စတာစီးတီးကိုပေါင်တန်း90နဲ့ပြောင်းရွှေ့လာခဲ့သူပါဒီဘက်နှစ်ပိုင်းတွေမှာမှားများစွာကျူးလွန်နေတဲ့သူကိုတော့ဖတ်ဂွာဒီယိုလာကစိတ်ရှည်မှုကုံဆုံးသွားခဲ့ပြီးနောက်ဆုံးမှာအသင်းကနေရောင်းချဖို့စီစဉ်နေတာလည်းဖြစ်ပါတယ်ချယ်ဆီသင်းကလည်းဘရီရှာဒေါ့မန်ရဲ့ဂျေဒန်ဆန်ချိုကိုခေါ်ယူတော့မှာမဟုတ်ဘူးလို့အတည်ပြုကြေညာလိုက်ပြီးဖြစ်ပါတယ်ဂိုးတော်ကွန်းရဲ့ဖော်ပြချက်အရအသက်20အရွယ်ရှိတဲ့အင်္ဂလန်တောင်မန်ကစားမကိုတော့ချယ်ဆီကခေါ်ယူဖို့ပြုလုပ်သွားမှာမဟုတ်ပဲမန်ချက်စတာယူနိုက်တက်နဲ့သဘောတူညီမှုရထားပြီလို့ဖော်ပြထားတာပါချယ်ဆီရဲ့နီးပြလမ်ဘတ်ကိုတိုင်ကဆန်ချိုဟာအရေးချင်းရှိတဲ့လူငယ်ကစားမတစ်ယောက်ဖြစ်ပေမဲ့သူတို့အနေနဲ့ဘိုင်ယာလီဗာကူဆင်ကခါယာဟာဘတ်သာခေါ်ယူဖို့ဦးစားပေးဆောင်ရွက်နေတယ်လို့ဆိုတာပါချယ်ဆီဟာဗီလာရီရဲ့နောက်ခံလူထော်ရက်စ်ကိုလည်းခေါ်ယူဖို့စဉ်းစားနေပြီဖြစ်ပါတယ်ဒီနေ့ရာသီတွင်ဘိုဟိုခံစစ်ပိုင်းအတွက်ပြဿနာတွေများစွာရှိနေတဲ့ချယ်ဆီက23နှစ်အရွယ်ရှိတဲ့စပိန်နောက်ခံလူကိုအရခေါ်ယူနိုင်ဖို့စောင့်ကြည့်နေတာပါဗီလာရီရဲ့အသင်းမှာခြေစွမ်းပြကစားနေတဲ့သူဟာရော်ဂျင်းစာချုပ်ပေါင်45တန်းထိရှိသူဖြစ်ပြီးမန်ချက်စတာစီးတီးသင်းကလည်းစိတ်ဝင်စားနေတာဖြစ်ပါတယ်လာလီဂါကလပ်နဲ့စာချုပ်တက်တန်းက3နှစ်ကျော်ထိကျန်ရှိနေသေးတဲ့သူကိုချယ်ဆီဘက်ကစတင်ဆက်သွယ်မှုတွေပြုလုပ်ပြီးအေဂျင့်ဘက်ကိုစုံစမ်းမှုတွေပြုလုပ်ခဲ့တယ်လို့ဆိုတာပါဗီလာရီရဲ့အသင်းကတော့သူတို့ရဲ့နောက်ခံလူကိုရော်ဂျင်းငွေ45တန်းရှိပေမဲ့ပေါင်တန်း60လောက်ထိအလိုရှိနေတယ်လို့စပိန်မီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်ပရီးမီးယားလိမှာခြေစွာနေတဲ့ဝူဗာဟန်တန်အသင်းကဘတ်တီရဲ့ကွင်းလေကစားမဝီလီယံကာဗယ်ယိုကိုခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်ပြီးခဲ့တဲ့နှစ်ပတ်ကျော်လောက်ကလက်စတာကိုပြောင်းရွှေ့မယ်ဆိုပြီးသတင်းတွေထွက်နေတဲ့ဝီလီယံကာဗယ်ယိုကိုတော့နူနိုဆန်တက်ကိုတိုင်ကကွင်းလေပိုင်းကိုအားဖြည့်ချနေတာပါကစားသမားကိုတိုင်ကလည်းပေါ်တူဂီနီးပြနဲ့ပေါ်တူဂီကစားသမားတွေရှိတဲ့ဝူဖ်သင်းကိုပြောင်းရွှေ့ဖို့လိုရှိနေသလိုသူ့ရဲ့တန်ကြေးကတော့ပေါင်တန်း30လောက်ထိရှိနေတာပါမန်ချက်စတာယူနိုက်တက်ရဲ့ပြင်သစ်ကွင်းလင်ကစားမဖောဖို့ပါကတော့ကလပ်အသင်းမှာပဲအခြေကျကစားဖို့စဉ်းစားနေပြီဖြစ်ကြောင်းထုတ်ဖော်ဝန်ခံလိုက်ပါတယ်။စာချုပ်တက်တန်းက12လသာကျန်ရှိတော့တဲ့ဖောပါကယူနိုက်တက်ကသူ့ကိုတစ်နှစ်တက်တန်းတိုးနိုင်မဲ့စာချုပ်မျိုးနဲ့ကမ်းလှမ်းခဲ့ပေမဲ့ဖောပါကညှင်းဆိုထားဆဲဖြစ်ပါတယ်။ ESPN သတင်းဌာနရဲ့ဖော်ပြချက်အရပြင်သစ်ကွင်းလင်ကစားမကမန်ချက်စတာယူနိုက်တက်အသင်းမှာဘရူနိုဖာနန်ဒက်စ်နဲ့အတွဲမိနေတာကြောင့်ကလပ်အသင်းမှာပဲရေရှည်ဆက်ကစားသွားဖို့အလိုရှိနေပြီးသူ့ရဲ့အနာဂတ်ကိုလည်းတေချာစဉ်းစားနေတယ်လို့ဆိုတာပါယူနိုက်တက်ကတော့ဟော့ပါကိုစာချုပ်သစ်အမြန်ဆုံးချုပ်ဆိုနိုင်ဖို့ကိုမျှော်လင့်နေတယ်လို့ဗြိတိန်မီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ရဲ့နီးပြဆိုရှာကတော့သင်းရဲ့နောက်ခံလူဟောင်းဂယ်ရီနဘီပြောဆိုခဲ့သလိုလက်ရှိသင်းကစူဖလားတွေအတွက်လုံလောက်မှုမရှိဘူးဆိုတာကိုဝန်ခံလိုက်ပြီးဖြစ်ပါတယ်ဆိုရှာရဲ့အသင်းကပြိုင်ပွဲရဲ့မှာ15ပွဲဆက်ရှုံးပွဲမရှိကစားထားပေမဲ့လီဗာပူးမန်ချက်စတာစီးတီးအသင်းတွေနဲ့ရှင်ရင်များစွာအားနည်းနေသေးတယ်လို့ဂယ်ရီနဘီကဆိုခဲ့တာဖြစ်ပြီးဆိုရှာကိုယ်တိုင်ကလည်းဝန်ခံလိုက်ပြီးသူ့အသင်းတွေနဲ့ဒီထက်ပိုပြီးတည်ငြိမ်ဖို့လိုကြောင်းနဲ့လာမယ့်ရာသီမှာအကောင်းဆုံးဖြစ်ဖို့ကစားသမားသစ်တွေများစွာလိုအပ်တယ်လို့ဆိုခဲ့တာပါယူနိုက်တက်အနေနဲ့နွေရာသီမှာတော့ကစားသမားသစ်တွေများစွာကိုခေါ်ယူအားဖြည့်ဖို့ကလပ်သင်းကတာဝန်ရှိသူတွေရဲ့ခွင့်ပြုချက်ကိုစောင့်နေရတာလည်းဖြစ်ပါတယ်PSG အသင်းကတော့ Chelsea နဲ့ Manchester City ကခေါ်ယူနေတဲ့ Bayern Munich ရဲ့နောက်ခံလူအာလဘာကိုအရခေါ်ယူနိုင်ဖို့ကြိုးပမ်းမှုတွေပြုလုပ်နေပါတယ် PSG ကလက်ရှိပါသင်းကောင်းဆောင်နောက်ခံလူဒီယာဂိုဆေးဗာရဲ့နေရာမှာအစားထိုးနိုင်ဖို့အာလဘာကိုစိတ်ဝင်စားနေတာဖြစ်ပြီးပေါင်45တန်းထိပေးပြီးခေါ်ယူသွားမယ်လို့ဆိုတာပါပြင်သစ်မီဒီယာတွေရဲ့အဆိုအရ PSG ဘက်ကအာလဘာရဲ့လောက်ခလာစာကိုလည်းဘိုင်ယန်မြူနစ်မှာရရှိနေတဲ့လာစာထက်2ဆအထိတိုးပေးဖို့ရှိနေလို့ဘိုနောက်ခံလူသာမကဘယ်နောက်ခံလူဖြစ်ပါကစားနိုင်တဲ့သူကိုအရခေါ်ယူသွားပြီးပရီးမီးယားလိကလပ်တွေကိုကြောပြီးခေါ်ယူသွားနိုင်လိမ့်မယ်လို့ယုံကြည်ကြောင်း PSG ရဲ့အားကစားဒရိုက်တာဖြစ်သူလီယိုနာဒိုကဆိုခဲ့တာလည်းဖြစ်ပါတယ်။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုနေဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေ။အားလုံးကိုကျေးဇူးတင်ပါဗျ။